မင်္ဂလာပါရှင်ထို့တန်ပတ်စဉ် podcast အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ကျွန်မကတော့အထပ်ပါဒီအစီအစဉ်ဟာမြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့ပြည်သူတွေနဲ့သက်ဆိုင်တဲ့လူခွင့်ရဲ့အကြောင်းအရာတွေကိုသိတာထင်ရှားအောင်တင်ဆက်ပေးနေတာပါဧပြီလအတွင်းကကချင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့စစ်ပွဲတွေရဲ့နောက်ဆက်တွဲရလဒ်အဖြစ်ကျောင်းခွင့်ငိမ်တိုင်အောင်ကျောင်းတက်ခွင့်ပညာသင်ဝတ်မရနေသေးတဲ့ဆေးရုံးဆောင်ကလေးငယ်တွေယာနဲ့ချီပြီးရှိနေပါသေးတယ်။ဒီလိုအခက်အခဲတွေကြုံတွေ့နေရတဲ့ကလေးငယ်တွေရဲ့ပညာရေးအပေါ်ခံယူချက်တွေသူတို့စာသင်ခွင့်ရရှိဖို့အတွက်ဘလို့အခက်အခဲတွေကြုံတွေ့နေရလဲသူတို့အတွက်အထောက်ပံ့မှုတွေကရောလုံလောက်မှုရှိရလားဆိုတာတွေကိုဒို့အတန်ကဒီတစ်ပတ်မှာချင်းကပ်ရှာဖွေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒါအပြင်စစ်ပွဲတွေကြောင့်ထွက်ပြေးတိမ်းရှောင်လာရတဲ့ဆေးဝေးဆောင်ပြည်သူတွေရဲ့လက်တလောကြုံတွေ့နေရတဲ့အခက်အခဲတွေကိုလည်းဒုတိယပိုင်းမှာဆက်လက်နှာစင်ရမှာဖြစ်ပါတယ်။ဒီဆောင်မအပြည့်စုံကိုဇာနီကဆက်လက်တင်ဆက်ပေးမှာပါ။မြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့တန်းနဲ့ချီတဲ့ကလေးငယ်တွေကပြီးခဲ့တဲ့ဘက်ကစတင်ပြီးစတင်နှစ်အတွက်ကျောင်းစတင်တက်ရောက်နေကြပါပြီ။တန်ရှင်းတောက်ပတဲ့အဖြူနဲ့အစိမ်းဝတ်စုံနဲ့အတူစိတ်အားထက်သန်စွာနဲ့စတင်ကြနေကြပါပြီ။ဒါပေမဲ့စစ်ဘေးဒဏ်ကိုခံစားနေရတဲ့ကချင်ပြည်နယ်ကယာနဲ့ချီတဲ့ကလေးငယ်တွေဒါမှမဟုတ်ထောင်နဲ့ချီတဲ့ကလေးငယ်တွေလည်းဖြစ်နိုင်ပါတယ်။သူတို့တွေကတော့ဒီလိုအခွင့်အရေးကိုမရရှိသေးပါဘူး။မြမတက်မတော်နဲ့ကချင်လွတ်မြောက်ရေးတက်မတော်တို့အကြားဧပြီလအတွင်းကဖြစ်ပွားခဲ့တဲ့စစ်ပွဲတွေကြောင့်စစ်ပီးရှောင်လာတဲ့ကလေးငယ်တွေဟာအခုချိန်ထိဘယ်ကျောင်းမှတက်ခွင့်ရမလဲဘလို့စတင်ကြရမလဲဆိုတာကိုမသိရှိသေးပါဘူးကလိုမာနေချာချာစကလိုတိုက်ပွဲတွေကြောင့်နေရက်စွန့်ခွာစစ်ပီးရှောင်သူ9400ကျော်ရှိပြီးသူတို့တွေဟာကချင်ပြည်နယ်အတွင်းမှာရှိတဲ့မြို့နယ်ရှစ်မြို့နယ်ကခရစ်ယာန်ဘုရားရှိခိုးကျောင်းတွေမူလရှိပြီးတဲ့စစ်ပီးရှောင်စခန်းတွေဆွေမျိုးတော်ဆက်သူတွေထံမှနေထိုင်နေကြတယ်လို့OCHA မြန်မာကမေလဒုတိယအပတ်အတွင်းကပြောကြားထားပါဗျ။ကောင်းငင်ဘုံဘီယမကက်သလစ်ဘုရားကျောင်းကအလှပတွေနဲ့နာမည်ကြီးလာတဲ့မြေဆုံတည်ရှိတဲ့ Temple ရာမှာရှိပါဗျ။အဆိုပါဘုရားကျောင်းကမြေကြီးနားမြို့ပေါ်ကနေ28မိုင်လောက်ကွာဝေးပြီးတော့အဲ့ဒီမှာတော့အင်ဂျန်ရန်ကလာရောက်နေထိုင်နေတဲ့စစ်ပေးဆောင်1300ကျော်ရှိပါဗျ။စခန်းမှာလက်တလောကြီးမားဆုံးအခက်အခဲကဘာလဲလို့မေးလိုက်တဲ့အချိန်မှာတော့ကလေးတွေကိုစတင်မှုကအခက်အခဲဆုံးဖြစ်တယ်လို့ဆိုပါဗျ။စခန်းမှာလူဦးရေ900ကျော်ကကျောင်းတက်ရမယ့်ကလေးငယ်တွေပါ။ကချင်ပြည်နယ်အစိုးရအဖွဲ့ဝင်လူမှုရေးဝန်ကြီးဒေါက်တာသင်းလင်ကတော့ကလေးငယ်တွေအတွက်ဇွန်လ1ရက်နေ့ကျောင်းဖွင့်ချိန်အမီကျောင်းတက်နိုင်ဖို့စီစဉ်ထားပြီးဖြစ်တယ်လို့မေလ29ရက်နေ့ကကျင်းပတဲ့ဒုတိယအကြိမ်ကချင်ပြည်နယ်လွှတ်တော်12ကြိမ်မြောက်အစည်းအဝေးမှာဖြေကြားခဲ့ပါတယ်။ကချင်ပြည်နယ်ဉာဏ်နာမြို့နယ်အဖြစ်ပြီးတော့ရမ်းမှာလက်တော်ဖြစ်ပေါ်နေသောတက်ခွေးများကြောင့်မြကြီးနားမြို့နယ်ကိုရောက်ရှိလာတာကျောင်းဒီကလေးများအတွက်2018 2019ပညာသင်ရည်ပညာသင်ကြားပွင့်လည်းလူအပ်တော့ပညာရေးဆိုင်ရာတောက်ပညာရရှိရေးနဲ့ပတ်သက်၍အခက်အခဲများနှုတ်ရင်းချင်းများရှိစေရန်အတွက်စစ်ဆောင်စခန်းများအနည်းဆုံးရရှိသောအခြေခံပညာကျောင်းများတွင်တက်ရောက်နိုင်ရန်အတွက်စီစဉ်ထားပြီးဖြစ်ပါကြောင်းလည်းကျောင်းပြောင်းလဲမှမပါတော့ကျောင်းဒီအရွယ်ကလေးတိုင်းမိမိတို့အရေးချင်းနဲ့ကပ်နေသောအမြဲတမ်းဝင်ရောက်ပညာသင်ယူနိုင်စေဖြင့်တက်ဆိုင်ရာကျောင်းဝင်များ၏ကြီးကြပ်မှုဖြင့် placement test များကျင်းပပြုလုပ်ပြီးတည်တော်သောအမြဲတမ်းအေးချမ်းစွာပညာသင်ယူနိုင်စေရန်စီစဉ်ထားပြီးဖြစ်ပါသည်။ကျောင်းသားကျောင်းသူများအတွက်လိုအပ်တဲ့ဆရာဆရာမများ၊ပုံနှိပ်စာအုပ်နှင့်ဗလားစာအုပ်များ၊ဝါကျပုံမှန်တို့ပညာရေးဌာနမှ၎င်း၊ယာယီကျောင်းဆောင်အတွက်အမိုးဖြင့်အသုံးပြုနိုင်ရန်ကြက်ချီတက်ပြမှဒါနဲ့ဘုရားများရရှိထားပြီးဖြစ်ပါတယ်။ကျောင်းခွင့်ရနေတဲ့ဇွန်လပြည့်နှစ်မှာဆိုင်ရင်ငါးဆန္ဒတန်းနိုင်တဲ့စီစဉ်ဆောင်ရွက်နေဖြစ်ပါတယ်။ဒါပေမဲ့လက်ရှိအချိန်ထိကောင်းကင်ဘုံဘီယံမကက်သလစ်ဘုရားကျောင်းကစစ်ပေးဆောင်စခန်းမှာရောက်ရှိနေတဲ့ကလေးငယ်တွေအတွက်စာသင်ဆောင်မရှိသေးပါဘူး။ဝါခုတ်ပြီးမိုးကတဲထိုးဖို့စီစဉ်ထားပေမဲ့မိုးသီးထန်စွာရွာသွန်းမှုတွေကြောင့်ဆောင်းလုပ်ဖို့ခက်ခဲနေတယ်လို့စခန်းရဲ့လက်ထောက်တာဝန်ခံဦးအင်တက်ဒူးမိုင်ကပြောပါတယ်။တော်တော်အခုဒီစခန်းမှာတော့ဟောတာအခုကျောင်းကဖွင့်ထားပြီးကျောင်းသားကြီးလည်းကောင်းတော့ခိုင်းနေတာမဟုတ်ဟောစာတင်လားအဆောင်ကမရှိသေးဘူးအဲ့ဒါတော့ခက်ခဲပါလားအဲဆရာဆရာမလည်းသူတို့ဟောတာဒီလိုကြီးဟောပညာရေးမို့ပူပဲလို့ပြောတာပြောတာဒါမှဘယ်နဲ့ရောက်ဆိုတော့သိချာမသိဘူးသူတို့အခုတော့ဟောတာဆုံးကြီးကျတော့ဒီကဝါခုခွေးမှာမုန်းကတည်းအရင်ထူးလို့ပြောကြတာလေအဲ့ဒါက
ਜਿਨ੍ਹਾਂ ਮੂਹਰੀ ਦਾ ਆ ਕੀ ਵਾਲੇ ਖਾਦਰ ਹੁਤਮੇ ਲੈ ਵਾ ਇਹਨੇ ਜਿਹੜੇ ਖਾਦਰ ਖੂ ਵਾਹ ਮਾ ਮਿਲ ਜਾਵੇ ਉਹ ਕਿੰਨੀ ਜਦੋਂ ਹੋਦਾ ਕੀ ਚੀਜ਼ਾ ਨੇ ਮੈਂ ਲੇਟਾ ਨੇ ਠੀਕ ਜਦੋਂ ਦੁਰੂ ਖੋਠਾ ਹੈ ਉਹ ਨਾ ਵੀ ਸੀ ਮੇ ਲੈ ਕੇ ਆਉਂਦੇ ਨਾ ਕੀ ဉာဏ်ရံကနေတမ်ဖရဲမှာစစ်ပေးဆောင်လာတဲ့အကြောင်းသားအကြောင်းသူတရားကျော်လောက်ကစစ်ပေးဆောင်စကန်းကနေကျောင်းတက်ဖို့မသေးကြတဲ့အတွက်မိမိတို့ရဲ့ဒေတာကိုပြန်သွားကြပါတယ်တမ်ဖရဲစစ်ပေးဆောင်စကန်းမှာတော့ကျောင်းသားအယောက်300အတွက်ဆရာဆရာမ5ဦးသာရှိပြီးတော့စာတင်ကြဖို့ယာယီဆောင်တွေလည်းလိုအပ်နေပါတယ်ကလင်းငယ်တွေကကျောင်းတွေပြန်ဖွင့်ပေမဲ့လည်းစာတင်ကြဖို့ယာယီဆောင်တွေမရှိတဲ့အတွက်စာတင်မှုအခက်အခဲဖြစ်နေပါတယ်။အင်ဂျင်ယာမျိုးကစစ်ပေးဆောင်တူဦးဖြစ်တဲ့ဒေါ်လူကြာကတော့သူ့ရဲ့သားသမီးတွေကျောင်းမတက်ရမှာကိုစိုးရိမ်ပူပန်မှုတွေရှိနေပါတယ်။အိုင်မီဆောင်မဒီအိုင်မီဆောင်အိုင်ဒီကျောင်းကိဆောင်ရတယ်တယောက်ကလေးတန်းတက်မယ်တယောက်ကတန်းတက်မယ်ကျောင်းတက်မဲ့ကလေးနှစ်ယောက်ရှိရဲ့အခုကျောင်းကဖွင့်တော့မယ်ဒါပေမဲ့ဘယ်ကျောင်းမှာထားမယ်ဘယ်လိုလုပ်ရမလဲဆိုတာမသိလို့အရန်စိုးရိမ်နေရတယ်တိုက်ပွဲဖြစ်နေတဲ့နေရာထွက်ပြေးလာရတဲ့အတွက်ဒီကလူကြီးတွေစီစဉ်တဲ့အတိုင်းကြောင်းထားသွားရမှာပဲကျောင်းဝတ်စုံတွေလည်းဘာမှမပါခဲ့ဘူးကျမသားသမီးတွေကတော့ပညာတတ်ကြီးဖြစ်စေချင်တယ်အရန်စိုးရိမ်နေကလေးတွေကိုစတင်ပေးဖို့အဆင်ပြေရပြီမြန်မာနိုင်ငံမှာတော့အသက်5နှစ်အရွယ်မှာမူလာတန်းစတင်တက်ရောက်ခွင့်ပြုထားပေမဲ့စစ်ပေးဆောင်ကလေးငယ်တွေကကျောင်းကရွာနဲ့3မိုင်4မိုင်လောက်ကွာဝေးတဲ့နေရာတွေမှာရှိတာကြောင့်10နှစ်လောက်မှမူလာတန်းကိုစတက်ရပါတယ်အသက်16နှစ်အရွယ်ရှိပြီဖြစ်တဲ့လူထရယ်ကတော့ပြစ်စမာတန်းတက်မဲ့သူပါမိခင်ဖြစ်သူပါဝင်မောင်နှမ၄ယောက်နဲ့ဖုန်ရွှေရန်ကနေညတကောင်ရန်အချိန်18မိုင်ခန့်လမ်းလျှောက်ပြီးမှစစ်ပေးဆောင်စခန်းကိုရောက်ရှိခဲ့သူဖြစ်ပါတယ်။ကျောင်းထပ်ဖို့အတွက်မရေရာမတေချာသေးတဲ့သူတယောက်လည်းဖြစ်ပါတယ်။သူမကိုကျောင်းမသွားရတော့ဘူးဆိုရင်ဘယ်လိုလုပ်မလဲလို့မေးကြည့်ချိန်မှာတော့အင်းစားနားကတော့ရုံးလို့ဘူးကျောင်းဆောင်ဆောင်ရတယ်။ဒီလိုကနောင်ပါကြီးကျောင်းမသားလို့တော့မဖြစ်ဘူးသွားဖို့သွားရမယ်ကိုယ့်ရဲ့ပညာရေးအတွက်ကိုကြိုးစားရမှာပဲလေကိုယ့်ရည်မှန်းချက်အတိုင်းအဲ့ဒီရည်မှန်းချက်ကိုရအောင်ကျောင်းတက်ရမှာပဲဘိုးရရဲ့အထီးကျောင်းဆက်တက်မယ်ဒီစခန်းမှာကဘယ်ကျောင်းမှာတက်ရမယ်ဆိုတာကိုဘာမှမပြောသေးဘူးတန်ဖရဲမှာပဲတက်ရမှာလားပါလာနာကိုပဲသွားရမှာလားဘယ်မှာတက်ရမယ်ဆိုတာကိုမသိသေးရဒါကြောင့်ကျောင်းမတက်ရမှာကိုအရင်ကြောက်တယ်ကျမတို့ရောက်ရှိခဲ့တဲ့စစ်ပေးဆောင်စခန်း3ခုမှာတင်ကျောင်းတက်ရမယ်ကလေးငယ်တွေကထောင်နဲ့ချီပြီးရှိနေပါတယ်သူတို့ကိုကချင်စကားပြောတတ်တဲ့သူတွေကတစ်ဆင့်မေးကြည့်လိုက်တဲ့အချိန်မှာတော့သူတို့မှာရည်မှန်းချက်ကိုစီရှိပြီးကျောင်းတက်ဖို့အတွက်စိတ်အားထက်သန်နေတာကိုလည်းတွေ့ရပါတယ်။ကျောင်းတက်မှရမယ်ဆိုပြီးတော့ဖြေချခဲ့တဲ့သူကတော့အမြောက်များပါ။တငယ်ချင်းနေနဲ့စော်ကစားနေတဲ့တတိယနန်းတက်မဲ့အင်ကန်းကောင်ကြီးရွာကလူရွာကလည်းရောင်မတိုက်ပွဲကြီးဖြစ်လာလို့လာခဲ့တာ။မင်းတို့မောင်လေးကိုပို့တယ်ကျမတို့တရက်လောက်လမ်းလျှောက်လာရတယ်သူနဲ့စိတ်နဲ့ထေပဲပါတယ်ကျောင်းကသွားရတော့မယ်ကျောင်းကအခုဗမာတက်ရမယ်ဆိုတော့မသိသေးဘူးကျောင်းတက်ရတာတော့ပြောတယ်ကြီးလာရင်စီးစရာမှဖြစ်ချင်တယ်ကချင်ပြည်နယ်မှာတော့မြို့နယ်18မြို့ရှိပြီးအခြေခံပညာကျောင်းပေါင်း1530ကျောင်းရှိပါတယ်အခုစစ်ပေးဆောင်ရရှိလာတဲ့သူတွေကမြစ်ကြီးနားမြို့နဲ့ဗမော်မြို့တွေမှာစစ်ပေးဆောင်နေတဲ့သူတွေများပါတယ်ပညာရေးမှုရုံးကရရှိထားတဲ့စည်ရင်စရာတွေအရမြစ်ကြီးနားမြို့နယ်မှာကျောင်းသား1424ဦးတနိုင်းမြို့နယ်မှာ120ဦးချီဝေမြို့နယ်မှာ96ဦးမိုးကောင်းမြို့နယ်မှာ148ဦးဗမော်မြို့နယ်မှာ2890ဦးစုစုပေါင်းကျောင်းသား4588ဦးရှိတယ်လို့သိရပါဗျ။ဒါကအစိုးရဘက်ကကောက်ယူထားတဲ့စစ်တမ်းတွေပါ။စစ်ပေးဆောင်တွေကတဖြည်းဖြည်းဝင်ရောက်နေဆဲဖြစ်ပြီးလက်ရှိအချိန်အထိထပ်ပြေးတင်းချောင်လာတဲ့သူတွေလည်းရှိနေပါဗျ။စစ်ပေးဆောင်ကလင်းငယ်တွေအတွက်ကျောင်းတက်ဖို့ကြုံတွေ့နေရတဲ့အခက်အခဲတွေကတော့အများအများပါ။KIO ထိန်းချုပ်နေမြေအောင်လော့ဒေတာကနေစစ်ပေးဆောင်လာတဲ့ကျောင်းသားကျောင်းသူတွေကလည်းကျောင်းသွားအပ်တဲ့အခါမှာအတန်တန်းလျှော့ပြီးစာတင်ကြရတာတွေရှိနေပါတယ်။စာတင်ကြခွင့်ရတဲ့ကလေးငယ်တွေကလည်းစာတင်ကုန်အခက်အခဲတွေ၊နေရာထိုင်ခင်းအခက်အခဲတွေကြောင့်စက်သိပ်စွာစာတင်နေရပါတယ်။နောက်ထပ်ကြီးမားတဲ့စိန်ခေါ်မှုတစ်ခုကတော့ဘာသာစကားအခက်အခဲပါ။ကျောင်းတက်ရောက်မဲ့ကလေးငယ်တွေထဲမှာမြန်မာစကားမပြောတတ်တဲ့ကလေးငယ်တွေကအများစုပါဝင်နေပါတယ်။ကချင်ပြည်နယ်တွင်းမှာရှိတဲ့စစ်ပေးဆောင်စခန်းတွေကကျောင်းသားတွေဟာပညာရေးဝန်ကြီးဌာနကလက်အောက်ခံကျောင်းကကျောင်းသားတွေဖြစ်တာကြောင့်၎င်းတို့အတွက်ဘတ်ဂျက်ဟာသူတို့တက်ခဲ့တဲ့ကျောင်းမှာချထားပေးထားကြောင်းအခုနှစ်ဘတ်ဂျက်ရေးဆွဲကလေးကသူတို့အတွက်တည်ထန်ရေးဆွဲထားတာမရှိတဲ့အတွက်ပညာရေးဝန်ကြီးဌာနအနေနဲ့အခက်အခဲဖြစ်ကြောင်းပြည်내ပညာရေးမှုယုံလက်ထောက်ညွှန်ကြားရေးမှုဦးရဲအောင်ကပြောပါတယ်စစ်ပေးဆောင်စခန်းတွေမှာရေရှည်နေသွားဖို့ရှိလာမယ်ဆိုရင်တော့ဌာနပိုင်းကျောင်းတွေမှာတည်ထန်တိုးချဲ့ဆောင်တွေဖွင့်သွားပေးဖို့ရှိတယ်လို့လည်းဖြည့်ဆွတ်ပြောကြားထားပါတယ်
ဆိုရအနေနဲ့အခြေခံပညာမှာအခမဲ့ပညာရေးစနစ်ကိုဆောင်ရွက်နေပြီးမူလတန်းကျောင်းသားကျောင်းသူတွေအတွက်ဖက်စာအုပ်တွေအဖြူနဲ့စိမ့်အင်ဂျီတွေကိုပေးသလိုအလဲတန်းနဲ့အထက်တန်းကျောင်းသားတွေအတွက်လည်းဖက်စာအုပ်တွေကိုအခမဲ့ပေးပါတယ်လေတန်းနဲ့အထက်တန်းကျောင်းသားတွေအတွက်ကျောင်းဝတ်စုံအခမဲ့မပေးတဲ့အတွက်ကျောင်းသားတွေအတွက်ကျောင်းဝတ်စုံလိုအပ်နေပါတယ်။ကျောင်းတက်ဖို့အတွက်ကျောင်းဝတ်စုံအပြင်ကျောင်းသုံးစာရေးကိရိယာတွေကျောင်းစီတွေလည်းလိုအပ်နေတယ်လို့ Trinity စစ်ပေးဆောင်စခန်းမှတိတ်ခါတော်ရဦးဒီလာခေါင်ကပြောပါတယ်။ဘလို့ဆယ်တော့သူတို့အတွက်တော့ဒီကျောင်းဝတ်စုံနဲ့စာရေးကိရိယာပေါ့။အဲ့ဒါအဓိကလိုအပ်တယ်လို့ကျွန်တော်ထင်တယ်။ဒါပေမဲ့ကျောင်းကနေဘလောက်ထောက်ပံ့မလဲတော့မသိဘူးလေနော်။ကျောင်းကနေဒါပေမဲ့ကျောင်းကထောက်ပံ့တာကျွန်တော်ထင်တယ်တော့အပြည့်အဝတော့ထောက်ပံ့လိမ့်မယ်လို့တော့ကျွန်တော်မထင်ဘူး။ကျွန်တော်ရဲ့အထင်ပေါ့လေနော်။လောလောဆယ်တော့ကျွန်တော်တို့ဒီအောင်းဝစ်စုံသူတို့ကအောင်းဝစ်စုံတစုံမှမပေါအောင်ဆယ်ရက်ခါကျတော့အောင်းဝစ်စုံတော့အရေးတကြီးလိုအပ်နေတာပေါ့။အဲ့မှာစာရေးကိရိယာလိုပါတော့။သူများနဲ့မတူတဲ့အစိုးရိမ်မှုတွေရှိနေတဲ့သူတို့ကတော့အသက်18နှစ်အရွယ်ရှိပြီးရှစ်တန်းတက်ဖို့အင်ဂျင်ရံကနေရောက်နေတဲ့လာရာပါ။သူကကျောင်းတက်ဖို့အတွက်အင်ဂျင်ရံကနေဆရာနှစ်ဦးအပါဝင်ကျောင်းတက်ရမယ့်တငယ်ချင်း10ယောက်နဲ့မေလနောက်ဆုံးပတ်ကရောက်ရှိခဲ့တာဖြစ်ပါတယ်။သူကတော့ကျောင်းတက်ဖို့တည်ကြတဲ့လောက်ရှိနေပေမဲ့အင်္ဂလိပ်စာနဲ့သင်ချဘာသာရပ်တွေအားနည်းတဲ့အတွက်စိုးရိမ်မှုတွေရှိနေပါတယ်။ဒါ you know some light night တော့သင်ချတဲ့အင်္ဂလိပ်ပဲရှိတယ်။ကျန်တာ light night အင်္ဂလိပ်က you know အင်္ဂလိပ် meaning မရတော့သင်ချတော့ကျွန်တော်လည်းဒီင်္ဂါတော့ဒီလည်းနင်းနေမပါဘူးဒီလည်းကျွန်တော်ကကျွန်တက်ချင်းမဲ့စီတော့အရင်ချစ်တာအတန်းနဲ့ချစ်တမ်းပဲဆိုတော့ကြိုးစားအောင်မလို့ချစ်တမ်းရောက်အောင်ချစ်တမ်းအောင်တော့အောင်ကြိုးစားမလို့စဉ်းစားထားစီပေးဆောင်စကန်ကိုရောက်ရှိနေတဲ့ကလေးငယ်တွေဟာနေ့လယ်ပိုင်းမှာတော့အသင်းတော်ကသူတွေပြောအောင်လှုပ်ပေးတဲ့အတွက်အဆင်ပြေကြပြီးမိုးချုပ်လာတဲ့အမျှပြန်ကျင်လို့ငိုတဲ့သူတွေအမြောက်များရှိနေတယ်လို့သိရပါတယ်သူတို့ကြုံတွေ့ခဲ့ရတာကြောင့်စိတ်တန်ရာတွေလည်းရရှိနေပါတယ်လို့ဆိုပါတယ်လက်တလုံးအချိန်မှာတော့အချားကလေးငယ်ရင်းဤသူဘယ်ကြောင်မှတက်ရမလဲဆိုတာကတော့မျှော်လင့်နေရအောင်ပါပဲဖြစ်ပါတယ်ရှင်ဆက်လက်ပြီးစစ်ပွဲတွေကြောင့်ထွက်ပြေးတိမ်းရှောင်လာရတဲ့စစ်ပေးဆောင်ပြည်သူတွေရဲ့လက်တလုံးကြုံတွေ့နေရတဲ့ခက်ခဲတွေကိုလည်းအပိုင်းနှစ်မှာဆက်လက်နားဆင်ရမှာဖြစ်ပါတယ်